ရခိုင်ပြည်နယ်တောင်ကုန်းမြို့ကန်တွေကအစ္စလာမစ်နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC ရဲ့ခီးစဉ်ကိုကန့်ကွက်ဆန္ဒပြခဲ့ကြပါတယ်ဥက္ကဋ္ဌသတင်းပြပို့ထားပါတယ်ခင်ဗျာနိုဝင်ဘာလ15ရက်နေ့ကရခိုင်ပြည်နယ်တောင်ကုန်းမြို့ကန်တချို့ဟာ OIC ခီးစဉ်ကိုကန့်ကွက်တဲ့အနေနဲ့အတန်တိတ်ဆန္ဒထုတ်ပေါ်ခဲ့ကြတာပါတောင်ကုန်းမြို့လူလက်ရေးကြောက်တန်အနီးပြည်သူ့စိုးရိမ်ရေးရှေ့မှာနနေ့ဆယ်နိုင်ကနေနေ့လယ်တနင်္လာရီပြုလုပ်ခဲ့ကြပါတယ်ဒီနေ့ဆန္ဒပြတဲ့အကြောင်းအရာတော့ကျွန်တော်တို့ OIC ကိုယ်စားလှယ်ကြီးကိုဝါရှင်ကိုဇလေးရီကိုကျွန်တော်ကဒီခိုင်ပြည်သူပြည်သားတွေမကဘူးကျွန်တော်နံပါတ်တနင်္ဂနွေကမလို့လို့ဆိုတော့ကဘာလေးတိပါတယ်ဒါကြောင့်ကျွန်တော်ကိုရင်ကလည်းအလိုမရှိတဲ့အတွက်ကျွန်တော်သူ့ကိုလာရောက်တဲ့အနေအထားကိုကျွန်တော်မကြိုက်ပါဘူးသူ့လူမျိုးသူ့ကိုကောင်းစားဖို့အတွက်သူ့ကိုအစ္စလာမ်ဘာသာကျွန်တော်မြန်မာနိုင်ငံမှာအပေါ်မှာဖုံးလန်းသွားနိုင်တဲ့ရည်ရှိနေသူ့ကိုနောက်တစ်လို့ကျွန်တော်မြင်ရင်နောက်တစ်ရှိကကျွန်တော်ရခိုင်လူမျိုးရဲ့နဲ့ပြိပခဖြစ်တဲ့အကြောင်းအရာမှာသူ့ကိုအစ္စလာမ်နဲ့ပတ်သက်ပြီးနောက်တော့ဖြစ်တဲ့အခါတိုင်းဒါကြောင့်ကျွန်တော်ရခိုင်လူမျိုးတွေကိုပြောက်ပြန်ရောက်ရှိနေတဲ့အတွက်ဖြစ်တဲ့ဘလို့ရေသူတွေနဲ့ကျွန်တော်နဲ့ဟာဘယ်လိုမှပေါင်းစည်းနိုင်တဲ့အတွက်ကြောင့်မရှိဒါကြောင့်ကျွန်တော်တို့သူတို့ကာဝေးရရှိဖြစ်ပါဆန္ဒထုတ်ပေါ်မှုကိုရင်းနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကအနာကစောင့်ကြည့်နေပေမဲ့အနောက်ဆက်ပြီးတာတော့မရှိပါဘူးတောင်ကုန်းမြို့ကပြည်သူတွေကလည်းဆန္ဒထုတ်ပေါ်သူတွေကိုအားပေးတဲ့အနေနဲ့တရားရုံးချူးကြပါတယ် DOIC အဖွဲ့ရခိုင်ပြည်ကိုလာရင်ကျွန်တော်တို့ရခိုင်ပြည်သူတွေဒုက္ခရောက်မှာဆိုတဲ့ပဋိပက္ခတွေဖြစ်မှာဆိုတဲ့အတွက်ကြောင့်ရခိုင်ပြည်ကိုမလာပါနဲ့ဆိုတဲ့အကြောင်းကိုကျွန်တော်ကကန့်ကွက်ဆန္ဒပြရခြင်းဖြစ်ပါတယ်ဝါစီမြန်မာနိုင်ငံကိုလာရောက်တဲ့ခီးစဉ်ကိုကန့်ကွက်တဲ့အနေနဲ့ရခိုင်ပြည်နယ်စစ်ပြည်မြို့မှာလည်းဆန္ဒထုတ်ပေါ်ခဲ့ကြပြီးနိုဝင်ဘာ16ရက်နေ့မှာလည်းကြောက်ဖြူမြို့မှာဆန္ဒထုတ်ပေါ်မှာဖြစ်ပါတယ်ကျွန်တော်ကိုတက်ပါ